11ရက်တန်ကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Fashion နဲ့အလှပရေးရာတွေကိုတင်ဆက်ပေးနေတဲ့ Style for You အစီအစဉ်ကနေပြီးတော့ကြိုဆိုလိုက်ပါရစေ။ဒီတစ်ပတ်ရဲ့ Style for You အစီအစဉ်မှာတော့ Fashion Design ဆက်စပ်လေးတွေကိုနောက်ွယ်ကနေကြိုးကန်ပုံဖော်ပေးနေသူကချင်တိုင်းရင်သား Fashion Design ပညာရှင်ကိုဇက်ထွေဆိုင်ရဲ့တီထွင်ဖန်တီးမှုလက်ရာတွေနဲ့သူ့ရဲ့ Fashion အကြံပြုချက်တွေကိုမင်းမြတ်တင်ဆက်ပေးသွားမှာပဲဖြစ်ပါရစေ။မင်္ဂလာပါရှင်မင်္ဂလာပါညီမအရင်ဆုံးပေါ့နော်ဒီ style for you အစီအစဉ်ကနေပြီးတော့ပရိသတ်ကြီးကိုနှုတ်ဆက်ပေးပါအောင်ရှင့်ဟုတ်မင်္ဂလာပါအာ style for you ပရိသတ်များအားလုံးကျွန်တော်ကကျတော့ fashion နဲ့ပတ်သက်တဲ့ design ပညာရှင်ပေါ့နော်ဆက်ထွက်ဆန်ဖြစ်ပါတယ်လို့ဟုတ်ကဲ့ပါဟိုပထမဆုံးမေးချင်တာကပေါ့နော်အခုအနေနဲ့ဒီ design ပညာရဲ့ကိုဘယ်ချိန်လောက်ကစတင်ပြီးတော့လုပ်ကိုင်ခဲ့ရလဲဆိုတာသိချင်ပါတယ်ရှင့်အာအခုဒီ fashion နဲ့ပတ်သက်တဲ့ဟာဟိုစပြီးလုပ်ကိုင်တာကကျတော့အာစပြီးလေ့လာတာလွန်ခဲ့10နှစ်လောက်ကစလေ့လာတယ်တကယ်လုပ်ကိုင်ဖြစ်တာကကျတော့ဒီအာအခုဆိုရင်6နှစ်လောက်တည်းမှဝင်သွားပြီပေါ့နော်ဟုတ်တယ်ဟုတ်ကဲ့ပါကိုဟိုဒီဒီဇိုင်းပညာရဲ့ကိုအကိုကဘယ်လိုမျိုးစိတ်ဝင်စားခဲ့ပြီးတော့ပေါ့နော်ဒီလောကထဲဝင်ရောက်ခဲ့ရလဲဆိုတာလည်းပြောပြပြပါအောင်ကိုအဟုတ်ပြီအခုအရင်တော့ကကျတော့အကိုကကျတော့အာဒီ fashion ဘိုင်းကိုမရောက်ခင်မှာအကိုကကျတော့ဒီ artist life ပေါ့နော်အကိုကကျတော့အဲဒီ art နဲ့ပတ်သက်တဲ့ဟာကိုအကုန်လုံးလိုက်စားတယ် artist တယောက်နဲ့အကိုရက်တည်ခဲ့ပြီးရယ်ဒါပေမဲ့အကိုကကျတော့နောက်ပိုင်းကျတော့အကိုကပြန်ပြီးတော့မှကိုပေါ့ကိုပြန်ပြီးအာငါဘာစိတ်ဝင်စားလဲပေါ့နော်ဟိုဘာစိတ်ဝင်စားလဲဆိုတော့ပြန်ပြီးလေ့လာတဲ့အခါကျတော့ရှင်ဒီ fashion ကိုတွတ်တွေ့တယ် fashion ကိုတွတ်တွေ့တဲ့အခါကျတော့ရှင် fashion ကအခုတည်းလေ့လာစရာအများများနေတယ်အဲ့လိုမျိုးပြီးရှင်သင်ယူစရာလည်းအများများနေစိတ်ဝင်စားစရာလည်းအများကောင်းနေပြီးရင်အဲ့ fashion ကိုပို့ပြီးတော့မှအာစိတ်ဝင်စားရနေပြီအခုဒီ fashion line ကိုပဲဝင်လိုက်မယ်ဆိုပြီးတော့မှပေါ့နော်ဒီ line ကိုပြန်ဝင်သွားတာဟုတ်တယ်ဟုတ်ကဲ့ပါကိုဒီလို design ပညာရဲ့ကိုစပြီးတော့ဒီလောက်ကင်တဲ့အခါမှာပေါ့နော်အခုအနေနဲ့အခုကဒီပုံဆွဲတဲ့ဘက်ကိုသွားတာဆိုတော့လေအဲ့ဒီအပိုင်းနဲ့ပတ်သက်ပြီးတော့လည်းပြောပြပေးပါအောင်ကိုဟုတ်အဓိက fashion မှာကျတော့အမျိုးအစားအများကြီးရှိတယ်။ဥပမာ fashion မှာဆိုလို့ရှိရင် fashion designer တွေရှိမယ်။အာ stylist တွေရှိမယ်။ဥပမာ art director တွေရှိမယ်။ photographer တွေရှိမယ်။ fashion photographer တွေပေါ့နော်။ဆိုတော့အဲ့ထဲမှာမှအစိတ်ပိုင်းတစ်ခုဖြစ်တဲ့အကောကျတော့ fashion illustrator လို့ခေါ်တော့ပေါ့။အာပုံမှန်ပြောတော့ကျတော့အကောနိုင်ငံမှာတော့နည်းနည်းတော့စိတ်နဲ့ပညာပေါ့နော်။ဆိုတော့အာ design ဆွဲတဲ့ဘက်ကိုကျတော့အကောကပို့ပြီးတော့မှလည်းစိတ်ကိုလည်းဝင်စားတယ်။ပြီးအဲ့ designer ဆိုတဲ့ image tag ကိုပေါ့နော်။အကောကဒီ fashion illustrator ဆိုတဲ့ image ကိုပို့ပြီးလိုက်ကြိုက်တယ်။ကြိုက်တော့အကောအဲ့ line ကိုတိတောင်းအကောပြန်ပြီးယူလိုက်တဲ့အာယူလိုက်တာပေါ့နော်။ပြောရမှလည်းတခုစိတ်ဝင်စားစရာကောင်းတာကျတော့အခုဒီ fashion illustrator life ကိုစပြီးရွေးချယ်တဲ့အချိန်မှာဘာမှပြီမှာကျတော့အာ designer တော့ခင်မစားသေးဘူးနည်းနည်းစောတာပေါ့နော်နည်းနည်းစောတဲ့ကကျတော့လူတွေတော့သတိမထားမိကြသေးဘူးပေါ့နော်ဆိုတော့ဘာဖြစ်အခုစူးစမ်းကြည့်မယ် try ကြည့်မယ်အာပြင်ဒီခန်းကန္တာဒီလည်းပဲ fashion ဆိုတဲ့ကန္တာအထက်မှာအရေးပါတဲ့အခန်းကန္တာပေါ့နော်ဆိုတော့အခုဘာဖြစ်ဒီပညာကိုအာလုံးကြည့်မယ်စူးစမ်းကြည့်မယ်ဆိုပြီးတော့မှအကွာဒီ line ကိုပဲတိတံဖောက်ပြီးတော့အဲ့လိုဝင်လိုက်တာပေါ့ဟုတ်တယ်မဟုတ်လားဟုတ်ကဲ့ပါကိုဟိုစတင်ထိုးဖောက်ခဲ့ရတာဆိုတော့လေပရိသတ်အားပေးမှုအပိုင်းဟိုအခုချိန်မှာပေါ့နော်ပရိသတ်အားပေးမှုအပိုင်းနဲ့ပတ်သက်ပြီးတော့အကိုဘယ်လိုမျိုးစူးစမ်းခဲ့ရလဲရှင့်ဟုတ်အစပိုင်းတော့တော်တော်ခက်ခဲတယ်အကိုခက်ခဲဆိုတာဘယ်လိုမျိုးလဲဆိုတော့အရင်ကအကွာဒီ fashion design ဆွဲပြီးတော့မှအဲ့လိုမျိုးပေါ့နော် magazine ပေါ်တွေမှာအကိုအဲ့စောင်းပါးတွေရေးတယ်ပြီးရင်အဲ့လိုမျိုးပေါ့နော်ခန္ဓာဆောင်အကိုအဲ့ဟိုတတ်နိုင်တဲ့ခန္ဓာဘက်ကနေအကိုတင်ပြတယ်တင်ပြတဲ့ခါကျတော့လူတွေကဒီပညာကတော်တော်စိမ့်တဲ့ခါကျတော့အာဒါကြီးကဘာပညာရကြီးလဲဘာသူက question တွေအများများလာတယ်ပြီးရင် designer တယောက်ကရောဒီဟို sketching ဘိုင်းပေါ့နော်အဲ့လိုမျိုး design ဆွဲတာလိုအပ်လားဆိုတဲ့ဟာမျိုးပေါ့နော်အများကြီး question တွေအများကြီးလာတယ်ပြီးရင်ဟိုလိုလဲမလိုအပ်ဘူးပေါ့နော်အဲ့လိုမျိုးတွေပေါ့အမျိုးမျိုးပဲမြင်ကြတဲ့ဟာအမြင်တွေတော့အများကြီးရှိတယ်အဲ့ဒါကြတော့အခက်ခဲပိုင်းပေါ့နော်လူတွေသတိမထားမိတာပေါ့ဒါပေမဲ့နောက်ပိုင်းကျတော့အကိုကအာ design တွေအများကြီးဆွဲပြတယ်လုပ်ပြတယ်ပြီးရင်ဒီ design ကိုပဲတကယ်တမ်းအင်ဂျင်ဟိုအချောအဆင့်တွေပေါ့နော်လို့ product အဆင့်တွေအကိုအဲ့လိုမျိုးလုပ်ပြတယ်အများကြီးစူးစမ်းပြတဲ့ခါကျတော့အခုနောက်ပိုင်းကျတော့လူတွေအကောင်လုံးကအမြင်တွေပြောင်းသွားတာပေါ့နော်ဘယ်လိုဖြစ်သွားလဲဆိုတော့ designer တယောက်ကဟိုအနည်းဆုံးဒီ design ဆွဲတဲ့ဟာဒီကျွမ်းကျင်စွာပိုင်နိုင်ရမယ် designer တယောက်ဖြစ်ပြီးတော့ design မဆွဲတတ်ဘူးဆိုရယ် image ကဟိုမကောင်းဆိုရယ် image ဖြစ်လာတယ်ဆွဲတတ်မှရမယ်ဆိုတော့ပေါ့နော်အဲ့ဒီခါကျတော့လူတွေရဲ့အမြင်တွေပိုပြီးပြောင်းလဲလာပြီးရင်အကိုဆွဲတဲ့ design ကိုကြည့်ပြီးတော့မှ like ဆွဲချင်ကြတာပေါ့နော်အဲ့လိုမျိုးပိုပြီးစိတ်ဝင်စားလာတယ်ဆိုတော့နောက်တစ်ခုလဲ share ရတာပါလို့ဆိုတော့အကွာဒီ just as ဆိုရယ်တင်တန်းချောင်းပေါ့နော်တင်တန်းချောင်းဖွင့်ထားတဲ့ခါကျတော့လူတွေကအဲ့ဒါပိုပြီးစိတ်ဝင်စားလာတယ်ပြီးရင်အာကျောင်းသားတွေလည်းအများကြီးလာလေလာတယ်အဲ့လိုမျိုးပေါ့နော်အဲ့ခါကျတော့ပို့ပြီးတော့မှဒီအကိုရဲ့တင်တန်းကျောင်းအရာရောဒီဇိုင်းဆွဲတဲ့ပညာရဲ့အရာရောလူတွေပို့ပြီးသတိထားမိပြီးတော့မှလူတွေပို့စိတ်ဝင်စားလာပေါ့ညီမလေးဒ
ီ fashion design ဆိုတဲ့အခါမှာပေါ့နော်ဟိုကိုယ့်ရဲ့စိတ်ကူးစိတ်တန်းနဲ့ပြည့်တတ်ရဲ့ပေါ့နော်ဒီသဘောကျနှစ်ဆိုင်မှုနဲ့ထပ်တူကြအောင်ဘယ်လိုမျိုးရေးဆွဲလေးရှိလဲကိုအဲ့ဒါဘယ်လိုမျိုးလဲဆိုတော့အဲ့ question အရမ်းကောင်းတယ်ဘယ်လိုမျိုးလဲဆိုတော့အရင်တော့အကူက design ဆွဲတဲ့အခါကျတော့အကူကဘယ်လိုမျိုး design တွေပို့ပြီးကြိုက်လဲဆိုတော့နည်းနည်းပို့ပြီးတော့မှ international ကြားတဲ့ဟာမျိုးပြင်နေတဲ့ edgy ဖြစ်တဲ့ဟာမျိုးနည်းနည်း come back style တွေပေါ့နော်အကူကတော့အဲ့မျိုးကိုပို့ပြီးတော့မှအမျိုး style ကိုပို့ကြိုက်တယ်အကူရဲ့ style ပေါ့နော်အဲ့ဆိုတော့design ဆွဲတဲ့အခါကျတော့အကူအများတော့အဲ့လိုမျိုး design ကိုပဲပို့ပြီးတော့မှထုတ်ပြီးဆွဲတယ်ဒါပေမဲ့တတော်များများကအကူဆွဲ design တချို့ဆိုရင်အဲ့လိုမျိုးပေါ့နော်နိုင်ငံခြား design ပဲဆွဲတင်ပြတဲ့အခါကျတော့လူတွေကနိုင်ငံခြား design ဆွဲတာနဲ့ဒီအကိုတို့အကိုတို့မြန်မာနိုင်ငံရဲ့တကယ်အဲ့ဒီfashion ပရိသတ်တွေကပေါ့နော်လူတွေမြန်မာကကျတော့ဒီမြန်မာဝတ်စုံတွေပဲမြင်နေတယ်သတိထားမိတယ်ပေါ့အဲ့ခါကျတော့အကိုကဆွဲပြတာဒီနိုင်ငံခြား design နဲ့ compromise design ဆွဲခါတော့သူတို့တက်ကအဲ့ခါကြီးကအယောင်နည်းနည်းစိမ့်တယ်စိမ့်တဲ့ခါကျတော့အကိုကချက်ချင်းပြန်ပြီးတော့ချိန်လိုက်တယ်ဘာချိန်လိုက်လဲဆိုရှင်အကိုဆွဲဒီ design တွေကိုလူတွေကပို့ပြီးတော့စိတ်ဝင်စားသွားအောင်ဆိုတော့အကိုကပါလဲဆိုဒီမြန်မာမှုနဲ့ပတ်သက်တဲ့ဟာတွေအများကြီးပြန်ပြီးဆွဲထုတ်လိုက်တယ်ဆိုတော့မြန်မာဝတ်စုံ design တွေဆွဲဆိုတဲ့ခါကျတော့ရှင်ကိုယ်တိုင်ဖန်တီးတဲ့မြန်မာ design တွေဝတ်စုံတွေအများကြီးပြန်ဆွဲတဲ့ခါလူတွေကပို့ပြီးစိတ်ဝင်စားအောင်ဖြစ်သွားတယ်အဲ့ကစားပြီးတော့မှတော့ပို့ပြီးတော့မှလူတွေသတိထားမိသွားတာပါဟုတ်ကဲ့ပါကိုဟိုလက်ရှိမှာလည်းဒီ fashion နဲ့ပတ်သက်ပြီးတင်းနှန်းချောင်းပေးနေရဆိုတော့လေအဲ့ဒီတင်းနှန်းချောင်းနဲ့ပတ်သက်ပြီးတော့လည်းပြပြပေးပါအောင်ရှင့်ဟုတ်အကိုကအခုလက်ရှိအကိုရဲ့ဒီ just here ဆိုတဲ့တင်းနှန်းချောင်းပါဘောနော်ဒီ fashion နဲ့ပတ်သက်တဲ့ဟာတွေအများကြီးဟိုတင်ပြထားတယ်အဲ့ဒါပါလဲဆိုရင်design ဆွဲတဲ့ဟာ fashion illustration လို့ခေါ်တာဘောနော် design ဆွဲတဲ့အဆင့်ကိုပထမအဆင့်တင်ပေးတယ်နောက်ပိုင်းကျတော့ fashion design ဆိုတဲ့သင်ခန်းစာတွေကိုပြန်ပြီးတော့မှအကိုကလည်းမျိုး step by step တင်ပေးတယ်ဆိုတော့တင်တန်းပြီးတဲ့ခါကျတော့ရှင်လည်းပဲ fashion designer ចောင်းသားတွေကိုအကိုကပြန်ပြီးတော့သူတို့ design တွေကိုအများအား guide လုပ်ပေးတယ်။ပြီးရင်ရှင်သူတို့တွေဒီ design ဘက်မှာပို့ပြီးတော့မှတိုးတက်လာအောင်သူတို့အများအား guideline ချပေးတာ။အဲဒါကျတော့အခုတင်တန်းမှာရှိနေတာပေါ့နော်။အဲဒီမှာတခုထူးခြားတာကျတော့အခုနောက်ပိုင်းဒီ fashion ပေါ့နော်။အရင်တော့အခုတင်တန်းចောင်းမှာဆိုရှင်ရန်ကုန်မြို့အတိုင်းဝိုင်းပေါ့နော်။အထူးဖြစ်နိုင်ငံခြားចောင်းသားတက်မဲ့ចောင်းသားတွေလောက်ပဲပို့ပြီးတော့မှအဲ့လိုမျိုးလာတင်ကြတာများတယ်။ဒါပေမဲ့အခုနောက်ပိုင်းကထူးခြားတာကျတော့အဲ့လိုဗမာပြည်အနှံ့တလေရနေပေါ့နော်မေယာဒီဇိုင်နာအစ်တွေလေဆိုရှင်လည်းပဲ fashion စိတ်ဝင်စားရတယ်အများကြီးလာလေးလာတယ်အဲ့ဒါကိုကျတော့ပူပြီးသတိထားမိတော့အကိုကအခုဆိုရှင်အကိုရဲ့ဒီ just step အရင်တော့ရန်ကုန်မှာဖွင့်တယ်အခုကျတော့မလေးမှာပါထပ်ခွဲတင်တန်းခွဲဖွင့်ထားပေါ့နော်နောက်ပိုင်းကျတော့ရှင်လည်းတခြားနေတွေမှာပါထပ်ပြီးတော့မှအဲ့လိုတင်တန်းခွဲတွေထပ်ဖွင့်ဖို့လည်းအဆင်ရှိပါတယ်ညီမလေးဟုတ်ကိုကရန်ကပေါ့နော်ဒီ design ဆွဲတဲ့ပညာရဲ့ကျတော့ကိုကထိုးဖောက်ခဲ့ရတာဆိုတာလေအခုနေနေဟိုပြင်းရင်းပြပါပေါ့လိလာခဲ့ရတဲ့အပိုင်းလေးလည်းရှိပြောပြပေးပါအောင်ဟုတ်လိလာတာကကျတော့အဓိကကျတော့အကိုကဒီ fashion illustrator life မရောက်ခင်မှာဟိုအကိုကဒီအနဲ့ပတ်သက်တဲ့ဟာကိုအချိန်တော်တော်များများပေးခဲ့တာဆိုတော့ဒီ fashion line ဘက်ကိုပြန်ကူးပြောင်းဖို့အတွက်ကကျတော့အယောင်ကိုလွယ်ကူသွားတယ်အချိန်ခဏအတွင်းမှာပေါ့နော်ဆိုတော့လွယ်ကူသွားတယ်အထူးဖြစ်နိုင်ငံတကာမှာရှိတဲ့ designer တော်တော်များများရဲ့sketching the illustration ကိုလေ့လာတယ် design ဘက်ကိုလေ့လာတယ်ပြီးလို့ရှိရင်အကိုရဲ့ဆရာပေါ့နော်ကိုရီးယားဆရာဆိုရှင်လည်းအောင်မြင်တဲ့အီတလီမှာအောင်မြင်တဲ့ဆရာဆိုတော့သူကကျတော့ဒီ design ဘက်ကိုပို့ပြီးခိုင်းလို့ပေးတယ် fashion illustration နဲ့ပတ်သက်တာဆိုရှင်လည်းပဲသူကကိုအသေးစိတ်ခိုင်းလိုက်ချပေးတယ်ပြီးရင်အဲ့လိုမျိုးdesign ဘက်ကိုအဓိကသူကပို့ပြီးတော့မှ guideline ချပေးတာပေါ့နော်ဆိုတော့အဲ့ဒါကျတော့တို့တော့အဓိကဆရာပဲ။ကျန်တဲ့ဟာကတော့တင်ဆရာမြင်ဆရာတော့အများကြီးပေါ့နော်။ဟုတ်ကဲ့ပါ။ဟိုအမြင်ဆန်းတင်နေတယ်ပေါ့နော်ဒီ fashion လောကကြီးမှာဆိုလို့ရှိရင်ဟိုကိုယ့်ရဲ့ fashion အမြင်တွေမရိုးသွားအောင်ပေါ့နော်အကိုနေလည်းဘယ်လိုမျိုးတီထွင်ခံနေမှုတွေပြုလုပ်လို့ရှိလဲရှင်။အကိုကကျတော့ဘယ်လိုမျိုးလဲဆိုလို့ရှိရင်ဒီ fashion နဲ့ပတ်သက်ပြီးတော့မှမရိုးရီသွားအောင်အကိုကျတော့အမြင်အကိုစိတ်ကိုဟိုဘောင်းခတ်မထားဘူး။ပြီးရင်အကိုရဲ့စိတ်ကူးညာကွတ်မျိုးမှုပေါ့နော်အမြင်ဘယ်လိုပြောမလဲဆိုလို့ရှိရင်အမြင်တကားဖွင့်သားတယ်တကားဖွင့်သားတဲ့ခါကျတော့ရှင်ဥမာတချို့ဆိုရှင်အကိုမကြိုက်တဲ့ fashion အမျိုးစားတွေရှိတယ်ဥမာပြောရရှင်အကိုဆိုခုနပြောတဲ့မြန်မာဝတ်စုံတွေအဲ့လိုမျိုးဆိုရှင်အကိုကြိုက်တဲ့အမျိုးစားတွေမှမရှိဘူးဒါပေမဲ့အဲ့ဒါကိုအကိုကဘယ်လိုပြောဆိုရှင်ဒါကဒီတကယ်စိတ်ဝင်စားစရာကောင်းတဲ့ fashion တစ်ခုဖြစ်တယ်ဆိုတဲ့ဟာကိုအကိုကလက်ခံအပြီးပိုင်းလက်ခံထားတယ်ဆိုတော့အကိုအဲ့ဒါပြန်လေ့လာတယ်အဲ့လိုမျိုးပေါ့နော်ဆိုတော့တခြား fashion အမျိုးစားတွေအဲ့လိုမျိုးပေါ့နော်အရန်ခေဟောင်းတဲ့ fashion မျိုးလို့ပြီးရင်အရန်ခေလွန်တဲ့ fashion မျိုးဆိုအကိုမကြိုက်ဘူးဒါပေမဲ့အဲ့ဒါတွေကိုလည်းအကိုကပါလဲဆိုရှင်အကိုရဲ့ဒီ creative ပေါ့နော် creativity အဲ့လိုမျိုးတိုးတက်အောင်ဆိုပြီးတော့အကိုကအမြင်ပြန်ပြီးလေ့လာရတယ်ပြီးရင်အကိုအဓိကဟိုဟာ design နဲ့ပတ်သက်တဲ့ဟာအကြောင်းသားတွေကို training ပေးအများအဲ့လို guideline ချပေးရဆိုတော့အကုန်လုံးနားလည်ထားအောင်ပေါ့နော်ကိုကြိုက်တဲ့ fashion ရောမကြိုက်တဲ့ fashion ရောအကုန်လုံးအများအဲ့လိုမျိုးပေါ့နော်နီလမောင်းစုံလေ့လာပါပေါ့နော်ညီမနိုင်ငံနဲ့ပေါ့နော်နိုင်ငံက fashion တွေကြားမှာပေါ့နော်မတူညီတဲ့အချက်တွေရောဘာဖြစ်မလဲအကိုရဲ့အမြင်လေးပြောပြပေးပါဦးရှင်မြန်မာနိုင်ငံနဲ့အကိုတို့ဒီနိုင်ငံတကာနဲ့ fashion မှာဘာကွာလဲဆိုတော့နိုင်ငံတကာမှာဒီ fashion ဆိုတာကတော့သူတို့ကကျတော့ထူးငါးပြီးသားပေါ့နော်ထူးငါးပြီးသားဆိုတော့သူက technique ဘိုင်းအရင်ကောင်းတယ်ပြီးရင် design ဘိုင်းအရင်ကောင်းတယ်
ဟိုအသွေးခေါ်ပိုင်းလည်းကောင်းတယ် idea ပိုင်းလည်းကောင်းတယ်ဆိုတော့ဆိုတော့သူတို့ရဲ့ဒီ collection တွေကြီးတဲ့ခါကျတော့ကျတို့ဒီ fashion show တွေကြီးတဲ့ခါကျတော့အယောင် perfect ဖြစ်တယ်အဲ့လိုပြောစရာအပြစ်ပြောစရာမရှိဘူးဒါပေမဲ့အကူတို့ကမှအကူတို့နိုင်ငံမှာဒီ fashion show တွေလုပ်တယ်အဲ့လိုအာ design တွေထင်တယ်အဲ့ဒီခါကျတော့ကျတို့ကလိုအပ်ချက်တွေအများများတယ်ဘယ်လိုမျိုးလဲဆိုတော့တကယ် design ကောင်းတစ်ခုထပ်ဖို့ကကျတော့ဟိုဟာ design ကိုနားလည်ရမယ်ပြီးလို့ရှိရင်လည်းဟိုဟာချုပ်တဲ့ technique ပိုင်းပေါ့နော်နည်းပညာပိုင်းတွေလည်းအများကြီးလိုတယ်ဒါပေမဲ့တခုတော့ရှိတာကျတော့အခုနောက်ပိုင်းကျတော့အာအခုနိုင်ငံမှာဒီ design ဘိုင်းမှာ design ဘိုင်းနဲ့ဒီချုပ်တဲ့ technique ဘိုင်းပေါ့နော်နီးပညာဘိုင်းကကျတော့ပို့ပြီးတော့မှတိုးတက်လာတယ်ပို့ပြီးကောင်းလာတာတော့ရှိတယ်ဒါပေမဲ့အာဘာအားနည်းချက်နည်းနည်းအခုအမြင်ပေါ့နော်အဲ့ဒါဘာလဲဆိုတော့ design ဘိုင်းအားနည်းကြတယ်ကိုယ်ပိုင်ဟန်ရှိတာနည်းတယ်ဆိုတော့အမှန်တကယ်အခုနိုင်ငံမှာကျတော့အဲ့လိုဒီလေးလာစရာရိုးရာဒလေးတွေအဲ့လို culture တွေ fashion နဲ့ပတ်သက်ပြီးတော့မှအရင်းမြစ်တွေ source တွေကလေးလာစရာတွေကဟိုက reference user တွေအများကြီးရှိတယ်။အမှန်တကယ်ဒါကိုကိုက professional ကြကြအဲ့လိုဖန်တီးမယ်လုပ်မယ်ဆိုရင်တော့ပိုပြီး professional ကြနိုင်တယ်ပေါ့နော်။တခုရှိတာကတော့အဲ့ design ဘိုင်းကိုကိုပိုင်း design ဘိုင်းနည်းနည်းအားနေပြီး copy တွေနည်းနည်းပုံများတာပေါ့နော်။ဆိုတော့အခုအနေနဲ့ကြာလို့ရှိရင်တော့အာ designer တွေဒီ technique ဘိုင်းတွေမှာချုပ်တဲ့ technique ဘိုင်းတွေမှာတော့အရန်ကောင်းနေပြီ။ design ဘိုင်းမှာပဲကိုပိုင်းဟန်ရှိဖို့အဲ့ဒါပိုအရေးကြီးတယ်ပေါ့နော်။အဲ့ဘိုင်းမှာနည်းနည်းအားနေတဲ့နိုင်ငံတကာရှိမယ်ဆိုရှင်အဲ့ဘိုင်းနဲ့တော့ low access ရှိမယ်လို့အကူမြင်ပါတယ်။ဟုတ်ကဲ့ပါကောဟိုဒီဇိုင်းပညာရှင်တို့ဖြစ်တာဆိုတာလေးဟိုပုံတော်ပုံကောပေါ့နော်ဒီထင်ဖန်နေတဲ့အခါမှာဟိုဘယ်လိုမျိုးစိတ်ကူးစိတ်တန်းနေနေဒီထင်ဖန်နေလဲရှိတယ်။တခါကျရှင်အကူကကျတော့ဒီဒီဇိုင်းဘိုင်းမှာစဉ်းစားတဲ့ခါကျတော့ရှင်ဥမာဒီဇိုင်းတစ်ခုလုပ်တယ်။ဒီဒီဇိုင်းတစ်ခုလုပ်လိုက်ပဲကိုဖန်တီးလိုက်တော့မယ်ဆိုရှင်အရင်ဆုံးစဉ်းစားတယ်။ဒါဒီဒီဇိုင်းတစ်ခုဖန်တီးလိုက်မယ်ဆိုရှင်တခြားလူရောဘယ်သူတွေရောဒီဒီဇိုင်းမျိုးဖန်တီးနိုင်မလဲ။ဘယ်သူတွေရောအဲ့လိုမျိုးဆိုအာလုတ်ဖြစ်မလဲဆိုတော့အရင်စဉ်းစားဆိုတော့လူတွေမလုတ်ဖြစ်တော့ဘူးဆိုတော့ဟာကိုအကောပြန်ခွဲထွက်ပြီးစဉ်းစားဥပမာဒီဇိုင်းတစ်ခုစဉ်းစားအရန်ကောင်းတယ်အရန်လာမယ်ဒီဇိုင်းထွက်မယ်ဆိုတော့အကောအဲ့ဒါကိုရှောင်လိုက်ပြီးတော့မှနောက်တစ်ခုပေါ့နော်လူတွေမစဉ်းစားမိတဲ့ဟာတွေပေါ့အဲ့လိုမျိုးတွေကဟာကိုအများဆုံးအပြစ်အကိုအဲ့လိုမျိုးလုတ်လက်ရှိတယ်တခါကျတော့အကောဥပမာလမ်းလျှောက်သွားတယ်လမ်းလျှောက်သွားလို့ရှိရင်အဲ့လိုမျိုးတစ်ပင်တွေပေါ့နော်တစ်ပင်ရဲ့အရိပ်တွေကျနေတယ်ဆိုတော့အဲ့ကျတဲ့အရိပ်ကိုအကောဒီဇိုင်းပြန်ထုတ်တဲ့ဟာမျိုးရှိ inspiration ယူတဲ့ခါကျတော့အဲ့လိုမျိုးပေါ့နော်နည်းနည်းလေးသူများနဲ့တိတ်မတူတဲ့ဟာမျိုးကိုထပ်ကွန်ပြီးတော့ပေါ့နော်အဲ့လိုမျိုးစဉ်းစားပြီးလုပ်တာမျိုးတော့ရှိရညီမလေးဟဲ့ဒီနေ့ခင်ဗျာလေဒီတမန်လူတွေအမှုပညာရှင်သားမကပဲတမန်လူတွေလည်း fashion ကြဝတ်စားလာတာဆိုတော့လေ style for you ပြည့်သက်ကြီးကိုလည်းအခုရဲ့ fashion အကြံပြုစကားတွေလည်းမျှဝေပေးပါအောင်ရှင့်ဟုတ်fashion ကပေါ့နော်ကိုယ်နဲ့ life pack ပို့ကနံပါတ်1အရေးကြီးပါတယ်လို့သူများတွေခင်စားတဲ့ fashion တွေအများကြီးရှိတယ်ဒါပေမဲ့အဓိကခုနပြောလိုမျိုးပေါ့နော်ကိုယ်နဲ့ life pack တဲ့ဟာအရင်ကြီး over ပြင်ဆင်တာမျိုးကိုလည်းအကွာအားမပေးဘူးပြီးလို့ရှင့်လည်းပဲကိုယ့်ရဲ့ထသောထလာပုံစံ style မျိုးနဲ့ပေါ့နော်အမြဲနေတဲ့ဟာမျိုးလည်းအကွာအားမပေးချင်ဘူးဘလိုမျိုးတော့အားပေးချင်လဲဆိုရှင်လက်ရှိကိုဝတ်နေတာတဲ့နည်းနည်းလေးပိုကြည့်ကောင်းသွားမယ်ဟာဥမာကိုကအာခပ်ပေါ့ပေါ့အင်ဂျင်ဝတ်တယ်ဆိုရှင်လဲသူနဲ့လိုက်တဲ့နည်းနည်းပို fit ဖြစ်တဲ့အင်ဂျင်ဝတ်မယ်အာပူပြီးကြည့်တော့မှဥမာအရန်တောက်တောက်ပြောင်ပြောင်အင်ဂျင်တွေကာလာရှော့ရှော့ကာလာရှော့ရှော့ဝတ်တယ်ဆိုရှင်လဲပဲနည်းနည်းညင်တဲ့ကာလာတွေဝတ်မယ်ဆိုတော့အများကြီးချိန်ဆရာမလိုပဲနဲ့ပေါ့နော်အဲ့လိုပူပြီးတော့တတ်တတ်ရရဖြစ်တဲ့အယောင်တွေအဲ့လိုမျိုးတွေကိုအယောင်တွေဒီဇိုင်းတွေပေါ့နော်အာကိုအသက်ရွယ်နေလိုက်မဲ့ဟာတွေကိုပင်ကိုလုံငန်းကွင်းနဲ့လိုက်မဲ့ဟာတွေပေါ့နော်အဲ့လိုမျိုးဝတ်မယ်ဆိုရှင်တော့လူတိုင်း fashion ကြသွားမယ် celebrity မဟုတ်ဘူးပေါ့နော်ခုနပြောတာအာလူတိုင်း fashion ကြလို့ရတဲ့ခက်ဖြစ်နေပေါ့နော်ဆိုတော့အဲ့လိုမျိုးတော့ကိုကရွေးချယ်ပြီးဝခိုင်းစေချင်တာပေါ့ဟုတ်ဟုတ်ကဲ့ပါကိုဟိုဒီနေ့ခင်ဗျာပေါ့နော် design ပညာရေးကိုစိတ်ဝင်စားတယ်ပေါ့နော်ဒီလူငယ်တွေအတွက်ကိုကိုရဲ့အကြံပြုစကားတွေလည်းဝင်မြပေးပါအောင်ရှင်အာ design ပညာရေးကိုစိတ်ဝင်စားတဲ့လူငယ်တွေဆိုရှင်ပိုအရေးကြီးတယ်သူကအတမန်ဒီ fashion lover မဟုတ်တော့အဲ့လိုမျိုးပေါ့နော်ဆိုတော့သူကတကယ် fashion ကိုဖန်တီးမဲ့သူတယောက်ဆိုရှင်ပိုပြီးတော့မှဒီ fashion sense ကပိုပြီးတော့မှပိုလိုအပ်တယ်နံပါတ်1ကနောက်တစ်ခုကဒီဇိုင်နာတွေရောအကောကဘယ်လိုအကြံပေးချင်လဲဆိုရှင်ဒီဇိုင်နာလုံးမဲ့သူတွေအနည်းဆုံးသူကိုယ်တိုင် fashion ကြနေအောင်ဝတ်တပ်ဖို့လဲလိုတယ်လို့အကောကမြင်တယ်တော်တော်များဒီဇိုင်နာတွေသူတို့ဖန်တီးတဲ့ဒီဇိုင်းတွေကြတော့ဘောနော် share ဝတ်တပ် share အရင်ကြီး create လုပ်တဲ့ဟိုဖန်တီးထားတဲ့ဟာတွေအရင်မိုက်တာပေါ့ဒါပေမဲ့သူတို့ကိုယ်တိုင်လည်း fashion မချတဲ့ဟာမျိုးတွေရှိရအဲ့ဆိုနိုင်ငံတကာမှာဆိုရှင်တော်တော်များအကိုလေးလာမိတော့ဆိုရှင်ဒီဇိုင်နာတွေနဲ့ model တွေနဲ့ဟိုမားတဲ့ဟာမားရလောက်သူတို့ style ကြတယ်ဘာလို့သူတို့ကိုယ်လည်း style ကြတယ်သူတို့ဖန်တီးတဲ့ဟာတွေ post style ကြတယ် perfection ကြတာပေါ့နော်ဆိုတော့သူတို့ကိုယ်လည်းအရေးကိုယ့်ကိုယ်ကိုလည်း fashion ကြအောင်အရင်စင်ရမယ်ပြီးလို့ရှိရင်လည်းသူများကိုလည်းပို့ပြီးတော့မှဟိုရှိနေတဲ့ negotiation ဆိုတဲ့ပို့ပြီးကြည့်လို့ကောင်းသွားတဲ့ fashion ကိုသူကမြင်နိုင်ရမယ်ပေါ့နော်ဆိုတော့အဓိကပါလဲဆိုရှင်သူက design ဘိုင်းကိုပို့ပြီးလေ့လာခိုင်းစေချင်တယ်ပို့ပြီးတော့မှလည်းစူးစမ်းအားထုတ်မှုပေါ့နော်တာမန်သူလူကိုလိုသိတဲ့အမြင်တစ်ခုပို့ပြီးတော့မှလေ့လာအားထုတ်ရမယ်ပြီးရင်နိုင်ငံတကာမှာရှိတဲ့ fashion တွေကိုပေါ့နော်အဲ့လိုမျိုးမျက်ခြေမပြတ်လေ့လာမယ်ဆိုရှင်တော့
အခုလိုမြန်မာနိုင်ငံမှာရှိတဲ့ဇိုင်းနာတော်တော်များများလူငယ်ဇိုင်းနာတွေလည်းပဲ international ပေါ့နော်အများကြီးထိုးပေါက်လာတယ်အခုတော့လိုမြန်မာပဲဟုတ်နော်ဟုတ်ကဲ့ပါအခုအခုလိုပါပေါ့နော်အခု fashion နဲ့ပတ်သက်ပြီးဘာတွေလောက်ကိုင်းနေတယ်လဲပြီးတော့နောက်လာမယ့်အစီအစဉ်တွေလည်းပြောပြပေးပါအောင်ကိုဟုတ်လောဆယ်အခုကျတော့ဒီအခုရဲ့ဒီ justice ဆိုရယ်ပေါ့နော် fashion illustration တင်ကြမ်းကြောင်းမှာအခုကဒီဇိုင်းနဲ့ပတ်သက်တဲ့ဟာကိုတင်ပေးနေတယ်အာရန်ကုန်မှာအမလေးမှာပေါ့နော်တင်ပေးနေတယ်ပြီးတော့မှအာလာပိုင်းအတွင်းမှာပဲပေါ့နော်ဒီမြန်မာ fashion နဲ့ပတ်သက်တဲ့ဟာကိုဒီဇိုင်းထုတ်ထားတဲ့ဟာကိုအခုဟိုကက်တလော့အစ်ထွက်မယ်မြန်မာဝူစုံကြီးပဲလုပ်ထားတဲ့ဟာကက်တလော့အစ်ထွက်မယ်အဲ့ဒါကိုဟို launch လုပ်မယ်ပြီးရှင်ပြပွဲနဲ့တခါလေးတွဲမယ်ပေါ့နော်အဲ့ဒါကကျတော့ဒီလာပိုင်းမှာလုပ်မယ်ဟာပြီးရှင်ဒီနှစ်ကုန်ပိုင်းကစပြီးတော့မှအဲ့ခုနအာဒီ fashion brand တစ်ခုပေါ့နော်အာပြန်ပြီးတော့မှအဲ့လိုထုတ်နိုင်ဖို့လည်းစီစဉ်နေပါတယ်ညီမလေးဟုတ်ဟုတ်ကဲ့ပါအခုလိုမျိုးပေါ့နော်အကိုရဲ့ fashion အကြံပြုချက်တွေရောအကို design ဖန်တီးရဲ့ design ပညာရဲ့အကြောင်းတွေကိုပေါ့နော်မင်းမြန်ခွင့်ရလို့အကိုကျေးဇူးအများကြီးတင်ပါတယ်ရှင်အကိုလည်းကျေးဇူးအများကြီးတင်ပါတယ်ညီမလေးပြည့်တက်များရှင်တိုးတက်လာတဲ့နည်းပညာခေတ်ကြီးထဲမှာ fashion design စိတ်ကလေးကလည်းအမြဲဆန်းသင်လှပနေပါဗျ။ fashion ရေးစီးချောင်းထဲမှာ professional ပြည်သားစွာ fashion အမြင်တွေကိုဖန်တီးမှုအကောင်းကောင်းနဲ့ပုံဖော်နေတဲ့ Justin F Fashion တင်တဲ့အကြောင်းမှကိုဇက်ထွေဆိုင်ရဲ့တည်တွင်ဖန်တီးမှုပုံရိပ်တွေကိုမြင်တွေ့ခဲ့ရပြီဆိုတော့ပြည့်တက်ကြီးကလည်းသဘောကျနှစ်ဆိုင်မယ်လို့ပြောလိမ့်မိပါတယ်။နောက်တစ်ပတ် Yes Time for You season မှာလည်း fashion ပြည့်တက်တွေအတွက်ဘယ်လိုမျိုးအကြောင်းအရာတွေကိုရိုက်ကူးတင်ဆက်ပေးဦးမလဲဆိုတာစောင့်မျှော်ကြည့်ရှုအားပေးကြဖို့ဖိတ်ခေါ်ရင်းနဲ့ဒီတစ်ပတ် Yes Time for You season ကနေပြီးတော့နှုတ်ဆက်လိုက်ပါတယ်။ကြည့်ရှုအားပေးကြတဲ့ပြည့်တက်များအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်။